Now, Kali Linux ma Teamviewer install lo ni jao suni da ma phit pare. Ero pamason jano browser ka ni pi ro google.com twa pi ro Teamviewer download ဆိုပြီးရှာလိုက်ပေါ့နော်။ဒါဆိုရင်ကျွန်တော်တို့ Teamviewer ကို download ဆွဲလို့ရတဲ့စာမျက်နှာကိုရောက်လာမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ browser မှာ Teamviewer download ဆိုပြီးတော့ရှာလိုက်ပါ။အဲ့တော့ကျွန်တော်တို့ဒီနေရာလေးမှာ download သွားပြီးတော့ယူနိုင်မှာဖြစ်ပါတယ်။တော့ဒီမှာဆိုရင်ပေါ့နော်အဓိကအပြင်ကျွန်တော်တို့ Windows လား Mac လား Linux လားဆိုပြီးတော့ရွေးချယ်ရရှိပါလိမ့်မယ်ကျွန်တော်တို့က Linux ဖြစ်တဲ့အတွက် Linux ကိုရွေးချယ်ပြီးတော့ download လုပ်ရမှာဖြစ်ပါတယ်အဲ့တော့ဒါဆိုရင်ကျွန်တော်တို့ Linux system မှာတော့ဒီမှာဆိုရင်ကျွန်တော်တို့ရရှိနိုင်တဲ့ package တွေကိုပြထားပါတယ်အဲ့တော့အဲ့ဒီမှာမှကျွန်တော်တို့ကဒီမှာနော် Ubuntu လို့ Debian base version တွေအတွက်ထုတ်ပေးထားတဲ့ Debian package တွေတွေ့ပါလိမ့်မယ်အဲ့တော့ကျွန်တော်တို့က Kali Linux ဒီ Debian base ဖြစ်တဲ့အတွက်ဒီကောင်ကိုပဲရွေးချယ်ရမှာပေါ့နော်အဲ့တော့32 bit ဆိုရင်ဒီမှာရွေးမယ်64 bit ဆိုရင်ဒီမှာရွေးလိုက်ပါမယ်ဟိုရွေးပြီးတော့ download ဆွဲရပါမယ်ကျွန်တော်မှာတော့ ready download ဆွဲပြီးသားရှိပါတယ်အဲ့တော့ဒီမှာ Teamviewer ပေါ့နော်ဟုတ်ပြီအဲ့တော့ဒီကောင်ကိုကျွန်တော်တို့ install လုပ်ဆရာနှစ်နည်းရှိပါတယ်တနည်းကတော့ကျွန်တော်တို့ terminal ကနေ install လုပ်တာပါ ls နဲ့ for ကြည့်မယ်အဲ့တော့ပြီးတော့ရင်ကျွန်တော်တို့ဒီမှာ Teamviewer ဆိုတဲ့ file name ကို copy ကူးမယ်ပြီးရင် dpkg-i ဆိုပြီးတော့ကျွန်တော်တို့နော် file name ကိုချပြီးတော့ enter ခေါက်မယ်ဆိုရင် install လုပ်လို့ရမယ်ဒါတနည်းပေါ့နော်အဲ့တော့နောက်ထပ်တနည်းရှိပါသေးတယ်အဲ့ဒါကတော့ကျွန်တော်တို့ရှေ့မှာဆွေးနွေးခဲ့တဲ့ apt install gdebi ပေါ့နော်အဲ့တော့ gdebi ကိုကျွန်တော်တို့အရင်ဆုံး install လုပ်ထားဖို့လိုပါလိမ့်မယ်ဒါက g ဆိုတာ GUI Debian package i က installer ပေါ့နော်အဲ့တော့ gdebi ကိုကျွန်တော်တို့ install လုပ်ထားမယ်ဆိုရင်တော့လုံးဝလွယ်ကူမှာပေါ့နော်အဲ့တော့ကျွန်တော်တို့ဘယ်လို install လုပ်လို့ရလဲဆိုရင်ဒီ Teamviewer ပေါ့ဒီ .deb ဆိုတဲ့ file တိုင်းရဲ့ဟို right click နှိပ်ပြီးတော့ open with other application ရွေးလိုက်ပါဒီနေရာမှာကျွန်တော်တို့ gdebi package installer ဆိုတာကိုရွေးလိုက်ပြီးတော့ select လုပ်လိုက်ပါတကယ်လို့ကျွန်တော်တို့ဒီနေရာမှာမတွေ့သေးဘူးဆိုရင် view all application ကိုနှိပ်ပြီးရှာလိုက်ပါနော်အဲ့တော့ဒီမှာတော့ကျွန်တော်တို့ gdebi package installer ကိုရွေးပြီးတော့ select လိုက်ပါမယ် okay ဒါဆိုရင်သူကနော် package ဖွင့်လာပါပြီခဏလေးစောင့်ရပါဦးမယ်ဘာလို့လဲဆိုရင်ဒီမှာပေါ့နော်သူကဘာတွေလိုအပ်သေးလဲဆိုတော့ဖော်ပြနေတာကိုတွေ့ရပါလိမ့်မယ်အဲ့တော့ဒီမှာဒီ software ကို install လုပ်မယ်ဆိုရင်သူကဒီလိုပုံစံလိုအပ်တယ်လို့ပြပေးမယ်အဲ့တော့ဒါဖြည့်ရှင်းလို့ရနိုင်တဲ့အတွက်ဒီ color ကိုပြနေပေါ့ဒါဆိုရင်ကျွန်တော်တို့ဒီ software ကိုအလွယ်တကူသွင်းလို့ရတယ်တကယ်လို့ဒီမှာပေါ့နော်ကျွန်တော်တို့ Kali ရဲ့ source ကနေဖြည့်ရှင်းလို့မရနိုင်တဲ့ package တွေပါနေမယ်ဆိုရင်တော့ဒီနေရာမှာအနီရောင်နဲ့ပြနေမှာဖြစ်ပါတယ်ဟုတ်ပြီတော့လောလောဆယ်မှာတော့ကျွန်တော်တို့ install package install လိုက်မယ်အဲ့တော့တကယ်လို့ install ပြီးသွားရင်ဒီကောင်လေးကိုသူ့ဘာသူပိတ်သွားစီချင်းကျွန်တော်တို့ဒီနေရာလေးမှာ magic လေးပေးထားလိုက်အောင်ပါပဲဒါဆို install ပြီးသွားရင်ဒီ box လေးပျောက်သွားမှာပေါ့နော် close နှိပ်နေစရာမလိုတော့ဘူးဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာထုံးစံနိုင်ပဲခုနကကျွန်တော်ရှေ့မှာပြောခဲ့တယ်ပေါ့နော်အဲ့တော့သူကဒီ package လိုအပ်တာတွေရှိနေတယ်အဲ့ကောင်တွေကို download ဆွဲဖို့လိုတယ်တကယ်လို့အချို့တော့ package တွေကိုကျွန်တော်တို့ Debian package တွေကိုထည့်သွင်းတဲ့အခါမှာတော့ဒီခုလိုမျိုး download ဆွဲဖို့မလိုတာတွေလည်းပဲရှိနိုင်ပါတယ်အဲ့တော့ကိစ္စမရှိပါဘူးဒါတော့ကျွန်တော်တို့ထည့်သွင်းမဲ့ software နဲ့လိုအပ်တဲ့ package ပေါ်မှာမူတည်ပြီးတော့ internet connection လည်းလိုမှာဖြစ်တယ်လို့ဒီနေရာမှာကျွန်တော်တို့အချိန်လေးလည်းခဏစောင့်ရတာမျိုးရှိနိုင်ပါတယ်အဲ့တော့အဲ့ဒါတော့ပြဿနာရှိမယ်လို့မထင်ပါဘူးအဲ့တော့ကျွန်တော်တို့ဒီဟာလေးပြည်ခံနေကြမှာပြန်ဆက်ပြီးဆွေးနွေးပါမယ်အဲ့တော့လိုအပ်တဲ့ package တွေကို download ဆွဲပြီးတော့ install လုပ်နေရပါတော့ပြီးသွားတဲ့အခါမှာတော့ကျွန်တော်တို့ဒီအခုထည့်သွင်းမဲ့ Teamviewer file ကိုပါ install လုပ်ပြီးသွားမှာပါဒါဆိုရင်တော့ကျွန်တော်တို့ install ပြုလုပ်ခြင်းအဆင့်ပြီးဆုံးပြီပေါ့နော်အဲ့ရှိမှကျွန်တော်တို့က automatic close ကိုရွေးချယ်ထားခဲ့တာဖြစ်တဲ့အတွက်
install လုပ်ပြီးတော့တဲ့အခါမှာဒီကောင်တွေကသူ့ဟာသူလိုလျောက်ပိတ်သွားမှာဖြစ်ပါတယ်နော်ဒါကကျွန်တော်တို့ဒီ terminal မှာဘာလုပ်လဲဆိုတာကိုမြင်ရအောင်ဒီနေရာကနေနှိပ်ကြည့်နိုင်တာပေါ့နော်အဲ့တော့အခုကတော့ install ပြုလုပ်နေပြီပေါ့နော်ဒါဆိုရင်တော့ install ပြီးသွားပြီအဲ့တော့ install ပြီးသွားပြီဆိုတာ ਨੇ နော်ဒီနေရာမှာကျွန်တော်တို့အခုလိုပုံစံမျိုးလေးပေါ်လာပြီပေါ့နော်အဲ့တော့ reinstall ပြန်လုပ်မလားဒါမှမဟုတ်သူ့ကို remove တနည်းအားဖြင့်ကျွန်တော်တို့ uninstall လုပ်မလားပေါ့နော်အဲ့တော့ဒီမှာအလွယ်တကူလုပ်နိုင်တယ်ဒါကြောင့်မလို့ software တွေကို install လုပ်တာ uninstall အလွယ်တကူလုပ်နိုင်တာဖြစ်တဲ့ကျွန်တော်တို့ဒီနော် GDBI ပေါ့အဲ့တော့ GUI Debian package installer ကို install လုပ်ပြီးတော့အသုံးပြုခြင်းအပြင်ပို့ပြီးတော့လွယ်ကူ install လုပ်နိုင်မှာဖြစ်ပါတယ်အဲ့တော့ဟုတ်ပြီသူ့ကိုကျွန်တော်ပိတ်လိုက်မယ်အဲ့တော့ဒီမှာကျွန်တော်တို့ install လုပ်ထားတဲ့ Teamviewer file ကိုတွားကြည့်အောင်အဲ့တော့ဒီနေရာလေးမှာ Teamviewer ဆိုပြီးတွေ့ရပြီကျွန်တော်တို့ click နှိပ်ပြီးတော့ဖွင့်ကြည့်မယ်အဲ့တော့ license agreement လေးပေါ်လာပြီ accept license agreement ဆိုတာလေးကိုဖြည့်ပေးမယ်ဆိုရင်ကျွန်တော်တို့ဒီမှာအသုံးပြုလို့ရတော့မှာပါအဲ့တော့ဒီမှာ ID တွေပေါ်လာပြီ password တွေပေါ်လာပြီဒီနေရာမှာ ready to connect ဖြစ်သွားပြီဆိုရင်တော့ကျွန်တော်တို့ဒီ Teamviewer ကစတင်သုံးပြုလို့ရပြီပေါ့နော်အဲ့တော့ဒါတော့ကျွန်တော်တို့အနေနဲ့ဒီ Teamviewer ကို install ပြုလုပ်ခြင်းနဲ့ပတ်သက်ပြီးတော့ပေါ်ပြဆွေးနွေးခဲ့တာဖြစ်ပါတယ်အားလုံးအဆင်ပြေလိမ့်မယ်လို့မျှော်လင့်ပါတယ်ကျွန်တော်တို့နောက်ထပ် movie တစ်ခုမှပြန်ဆုံရအောင်ပါ